整个背亏着。好，今儿不理你。得理你嘞，这咋子就背你？第三张嘛，刚刚我们拼没着，今儿天嘞，大家都跟上，你还跟啥了？今儿跟那赌啊，一等我。ကျွန်တော်ခေါ်ဝေးစကအယူပဲဖြစ်ပါခင်ဗျကျွန်တော်ခုပဲရောက်နေတာဆိုတော့ဒါကတောက်ကလာမေတ္တာလန်အမှတ်ကူပေါ့နော်ဒီမှာအဲ့မှာဖွင့်ထားတဲ့ smashes ဆိုတဲ့ dessert store ဆိုတဲ့နေရာလေးရောက်နေပါတော့ online ပေါ်မှာတွေ့ရပါတော့အရင်ချစ်စရာလေးဖြစ်နေတဲ့ sign လေးပေါ့နော်ကျွန်တော်လည်း line မလိုက်မသိဘူးဒါပေမဲ့ဝင်စားပါမယ် like ပေးကြပါဦးကျွန်တော်အခုမှားလာရပါတော့ရှင်မျိုးတိတိမှားလာရပါတော့စောင့်လိုက်ပါအောင်မယ်ပရောဆာမှာ Thai sign spaghetti ပေါ့နော်ဆိုတော့ထားကြည့်လိုက်ပါအောင်မယ် spaghetti ကိုချင်ဆက်ပုံနဲ့လေးပေါ့နော်အဆက်ထက်ကပူဆက်ဆက်ကလေးဖြစ်လာပါတော့ကျော်လေးတော့8000ပေးရအောင်နော်ကြက်တောင်ပဲကြက်တောင်ပဲကျော်ပါတော့ဆိုတော့ကျွန်တော်အခုစားမယ်ဟောရှေးပါပေါ်ကျတာတော်လေးကိုချိုပြီးတော့တော်လေးကိုကျွတ်တဲ့ဟာပေါ့နော်ပြီးတော့အထက်အသားလည်းနူးနူးလေးချက်တောင်ပါညာပေါ့နော်6တုံးပါတယ်8000ပြောကျွတ်နေဆိုတော့တော်တော်မှတော်တော်တက်တယ်လို့ပြောရတယ်အမဲသားပါတာပါဆိုတော့စားပါမယ်ဖဲရအမဲသားအသားဝါမှတော့မသိဘူးမသိတာပေါ့နော်တော်တော်နူးပြီးပြန်မယ်ပြီးတော့ပါမိုသားလည်းအီအီလေးအမဲသားပါတာပါ8000ပေးရပါဆိုတော့ကျွန်တော်နောက်တစ်မျိုးထပ်စားမယ်ဆက်ကြည့်ပြရအောင်ချိုပွဲတွေအလှဲကိုရောက်လာပါပြီ Sizzling Brownie ရဲ့ဟုတ်ကျွန်တော်တို့အချိန်မရတော့ပါဘူးချက်ချင်းစားမရပါတော့ဘူးဟောဟော Brownie ကကြောက်ရော်လေးပြီးတော့ Chocolate Sauce နဲ့ဒီ Two Brownie ရဲ့ခါတက်တဲ့ရလာပြီးမြဲအပေါ်ကဒီ Creamery လေးမို့လို့ဟာလေးအချိုလေးနဲ့ပေါင်းတာတော့လောကရှယ်ပဲဒီဒီဇိုင်းလုံးမှာအကောင်းဆုံးပဲဖြစ်မယ်လို့ကျွန်တော်ထင်တယ်နောက်ထပ်အချိုပွဲထပ်စားမယ်ဆက်ကြည့်ကြအောင်ဟာမာတာပါလေfitness plate ဒါကလည်းကင်းစားဒါကြောင့်ကျွန်တော် match ပဲတမျိုးတော့ပဲကင်းစားအောင်မိကင်းနေရရှိရအရင်ကင်းမယ်နားကင်းလှလာမယ်ကျွန်တော်ကင်းတော့2ဝိုင်3ဝိုင်အားမလို့အကင်းကဘေးအနားသားလေးကျွတ်သွားပြီးအထဲကပျော်နေအောင်နော်မဟုတ်လို့ရှိရင် easy easy ဖြစ်နေမှာလေနော်စားရတာလေးမဆိုးပါဘူးကျွန်တော်ရေးစားပါမယ်嗯我沒有拿什麼上來可能就是 brownie 吧เนาะ cake ตาလေးတစ်ခုပွားနေရတယ်လို့ပြောเนาะ pancake ပေါက်စာလေးပေါ့เนาะ chocolate ရှိရယ် rose ရှိရယ်เนาะ pancake တွေပျော်အီနာဝါ rose နဲ့ပေါ့ကောင်းတယ် okay နောက်တစ်ခုကတော့တလား cream ပေါ့เนาะ brownie မှာ chocolate ပါပြီကျွန်တော် rose နဲ့တို့မှာအားကြသူ့တော့ဖက် rose နဲ့တို့ရတော့ချက်ကားလေးဖက်ပြန် wifi ဆောင်မယ်အမေမဝဖယ်လေးရပူပူကြွကြွကလေးပါဒီကောင်ကရောအစ်စီအစ်စီလေးဒါပေမဲ့ရုပ်စီနဲ့တောင်းဝင်မလို့ကောင်းတယ်ဗျသူစဉ်းစားကြည့်လိုက်ပါ A few minutes later sweetness platter ဆိုရဲဟာလေးပေါ့နော်အာတောင်းရောက်ကနေ9ရောက်ဒီစားလို့ရတယ်တောင်းဝဲပေါ့နော်ကြိုက်တယ်ကျွန်တော်အခုချိုပွဲကကြံနေတယ်တောက်ဆယ်ကလည်းကြံနေတယ်ဆိုတော့ဆက်ကြည့်ပေးကြပါဦးဒါမန်ဂိုဘာဆိုလားပဲကျွန်တော်နာမည်မေ့ပါဦးမန်ဂိုယောဂတ်စမူသီးပိုးတယ်ဟုတ်တောက်ဆရာမျိုးပုံစံပေါ့နော်တော့မန်ဂိုယောဂတ်ပေါ့နော်ပြောရရင်ဆက်ကြည့်လိုက်ပါဦးဟိုပြင်းနေတယ်ဟာတဲ့ဒီယောဂတ်ဆိုလို့ပြောပေါ့နော်စားရတဲ့ဟာယောဂတ်နဲ့တိတ်မတူဘူးပေါ့နော်စမူသီတို့ဆလတ်ရှီတို့အဲ့လိုမျိုးနဲ့ပိုတူတယ်ပေါ့နော်ခွန်ထောင်ကပေးရပါတယ်ဆိုတော့တယောက်တည်းစားရင်တော့ဝါတယ်ဒီကောင်လေးကစတော်ဘယ်ရီလာတေဆိုတော့အောက်ပါမယ်စတော်ဘယ်ရီအသီးအရသာထပ်ကို strawberry ice cream အရသာမျိုးပေါ့နော်အချိုကြိုက်တယ်နည်းနည်းချစ်ချင်လေးကြိုက်တယ်လို့ဆိုရင်တော့ကြိုက်နေပြီပေါ့နော်ဒါလေးက strawberry latte ကကျွန်တော်တို့9000ပေါ့နော် smash it ဆိုရင် sign လေးရဲ့ signature မုတ်ကလေးတစ်ခုကြံနေသေးပါတယ် smash it for the surprise တယ်လေးလေးတစားစီကျိုးပဲ့နေတယ်ခိုင်မကြိုက်လိုက်အောင်
တစ်ခါမှာကိတ်ပေါ့နော်ကြီးကိုကျွန်တော်တို့ခွဲပါရမယ်ကျွန်တော်အသေးခွဲတော့ဟာဘာတူအယိုးကျွန်တော်မော်လေးကြည့်ရလေးအာကာကျုပ်ပေါ့အမနိုင်ပြောရတယ်ကျွန်တော်လူတွေကျွန်တော်တော်တော်လွမ်းနေတာ smash it for surprise တယ်ဆိုတော့အဲမှာစားဖို့ပဲစားဖို့တော့ဝင်တည်တာ brownie လေးနဲ့အောက်မှာ marshmallow လေးနဲ့ပေါ့နော်ဒါသူတို့လေးညီကလေးလေးရိုက်တာပေါ့နော်ဒီပေါ်ဘန်းပေါ်ဟာအကုန်လုံးစားလို့ရတယ်ပေါ့အဲမှာတိတ်ကိတ်လို့ပြောပါတယ်ပေါ့နော်ဆိုတော့ DDD ဘန်းတစ်ခုလုံးဆိုလို့ရှိရင်ကျွန်တော်တို့3000နဲ့မှ4000တော့ကျွန်တော်ဆိုင်ရလုပ်ပေးသလိုမျိုးပေါ့နော် polaroid လေးထည့်ပြီးတော့ surprise လုပ်ရှင်တယ်ဆိုလို့ရှိရင်လေ4500တော့ပို့ပေးရတယ်ပေါ့နော်ဒီနေ့ကတော့ကျွန်တော်လည်းမစားနိုင်တော့မနိုင်ပြောရအောင်နော်ဒီ video ကတော့ဒီလောက်ပါပဲအားလုံးပဲနောက်ပိုင်းမှာဆက်တွေ့ပါမယ်အားလုံးပဲတက်တာပါဆက်